အယတပါတီနဲ့စစ်ဘိုလ်လူထွက်ပါတီဆိုပြီးခွဲခြားနေတာလို့လည်းအခုလိုဆက်ပြောပါတယ်အယတစစ်စစ်ဒီလူတို့ကထူထောင်တဲ့ပါတီလို့ငါတို့သိကုန်မယ်ဒီခံရောပါတီကတော့ငါတို့စစ်ဘိုလ်တွေကထွက်သွားပြီးတော့ထောင်တဲ့ပါတီမလို့အဲဒီပါတီကိုတော့ဖဲလိုက်ပြီးတော့အဲဒီပါတီကလုပ်နေတယ်ကိုလည်းပဲကော်မရှင်ကကိုယ့်ရဲ့ကိုယ့်တွေညှို့တွေနဲ့မကြည့်နဲ့ဘာလို့ကုန်လိုက်လို့ပဲကျန်တဲ့ပါတီကိုတော့ဒီခံရောကပြောလို့ဥပဒေမဲ့နိုင်လို့အလံထောင်ခွင့်မပြုဘူးလို့ပြောလို့ပြောဈေးထဲမှာလူထောင်ခွင့်မရှိဘူးလို့ပြောလို့ပြောအဲ့ဓာရီဟာမဟာရီဟာဖြစ်နေတယ်အဲ့တော့ဒီလိုမျိုးရေတော့ပဲကော်မရှင်ကပြီးပါလားဒီလိုမျိုးရေတော့ပဲကော်မရှင်ကိုလည်းဒီလက်လို့လုပ်မယ်ဆိုရင်2030ရေတော့ဝင်ပြစ်ပါလိမ့်မယ်ခေါင်းကြီးလည်းပါမယ်ဒီနေ့နိုင်ငံတော်အင်ဂျင်နီယာဝန်ကြီးကောင်စီဆွေးနွေးကိုတိုင်းတတိယလို့ဖြစ်ရင်2030ရေတော့ဝင်ပြစ်ပါလိမ့်မယ်ကြံခိုင်ဖွံ့ဖြိုးပါတီဟာပါတီဝင်ဥယျာဉ်နဲ့မဲရရေငွေချေချိမ့်ချောက်ပြီးစီးယုံနေတာကိုလည်းနေမြေကန်အာဏာပိုင်တွေကကူညီပေးနေတာတွေရှိပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံဒုတိယနိုင်ငံချင်းဝန်ကြီးဟာမြန်မာနိုင်ငံအလယ်ပတ်ခီးစဉ်တွင်မြန်မာမြောက်ကိုရီးယားနျူကလ িয়ার အရေးထက်သွင်းဆွေးနွေးမယ်လို့သိရပါတယ်ဒီကြောင့်ဥပဒေစိုးသတင်းပေးပို့ထားပါတယ်ခင်ဗျာတောင်ကိုရီးယားဒုတိယနိုင်ငံချင်းရေးဝန်ကြီးမစ္စတာရှင်ကတ်ဆုဟာအခုလ19ရက်နေ့ကနေ21ရက်နေ့အထိမြန်မာနိုင်ငံကိုတောင်းရောက်လည်ပတ်မှာဖြစ်ပြီးသူ့ရဲ့ခရီးစဉ်အတွင်းမြန်မာမြောက်ကိုရီးယားနှစ်နိုင်ငံနျူကလ িয়ার ပူးပေါင်းဆောင်ရွက်နေတဲ့အခြေအနေတွေကိုလည်းဆွေးနွေးမှာဖြစ်တယ်လို့တောင်ကိုရီးယားနိုင်ငံရေးဌာနကပြောဆိုလိုက်တာပါမြန်မာအစိုးရဟာ2003ခုနှစ်ကစလို့မြောက်ကိုရီးယားအကူအညီနဲ့ဗုံးနံခံနိုင်တဲ့မြေအောက်လှိုင်ကောင်းတွေဖောက်လုပ်ခဲ့ပါတယ်မြောက်ကိုရီးယားစီကစစ်လက်နက်ဝယ်ယူရဆိုတဲ့အထောက်အထားတွေရှိခဲ့သလိုမြန်မာစစ်အစိုးရရဲ့နျူကလ িয়ার လက်နက်စီမံကိန်းမှာလည်းပူးပေါင်းဆောင်ရွက်မှုတွေရှိခဲ့တယ်လို့နိုင်ငံတကာအစိုးရတွေနဲ့သတင်းမီဒီယာတွေကယုံကြည်နေကြတာပါအဲ့ဒီအချက်တွေကြောင့်လဲ IAEA လို့ခေါ်တဲ့နိုင်ငံတကာအနုမြူစွမ်းအင်အေဂျင်စီကမြန်မာနိုင်ငံမှာနျူကလ িয়ার လက်နက်ထုတ်လုပ်တဲ့အခြေအနေရှိမရှိစုံစမ်းမယ်လို့အခုနှစ်ဂျွန်လအတွင်းကပြောဆိုခဲ့တာပါ We are now assessing the information and if necessary we will seek clarification from Myanmar regarding the information that you mentioned ပြီးခဲ့တဲ့နှစ်ဂျွန်လတုန်းကလည်းတာဝေးပစ်ဒုံးကျည်တွေနဲ့စစ်လက်နက်ပစ္စည်းတွေတင်ဆောင်လာတယ်လို့အမေရိကန်ကတန်လျာရှိတဲ့မြောက်ကိုရီးယားစစ်သင်္ဘောတစ်စီးမြန်မာနိုင်ငံဘက်စီဥတီခုံမောင်းခဲ့ပါတယ်အဲဒီသင်္ဘောကိုအမေရိကန်ရေသက်သင်္ဘော USS John McCain ရဲ့နောက်ရောက်ခံစောင့်ကြည့်ခြင်းခံခဲ့ရတဲ့တာဂတ်တွေကြောင့်မြောက်ကိုရီးယားမြန်မာနျူကလ িয়ার ပူးပေါင်းဆောင်ရွက်မှုတွေကိုတောင်ကိုရီးယားကစိုးရိမ်နေတာပါတောင်ကိုရီးယားဒုနိုင်ငံရေးဝန်ကြီးမစ္စတာရှင်ကတ်ဆုဟာမြန်မာနိုင်ငံကိုရောက်ရှိနေတဲ့အတော်အတွင်းလာမယ့်နိုဝင်ဘာလမှာကျင်းပမယ့်ရွေးကောက်ပွဲကိုလွတ်လပ်ပြီးတရားမျှတစွာကျင်းပဖို့ကိုလည်းတိုက်တွန်းมาဖြစ်ပါတယ်။တောင်ကိုရီးယားရဲ့ယင်းနှီးမြှုပ်နှံမှုတွေလည်းမြန်မာနိုင်ငံမှာအများပြားရှိတာကြောင့်စီးပွားရေးကိစ္စတွေကိုလည်းဆွေးနွေးနိုင်တယ်လို့လေ့လာသူတွေကသုံးသပ်နေကြပါတယ်ခင်ဗျာ။မြန်မာဒီမိုကရေစီဖက်ချုပ်ဒုတိယဥက္ကဋ္ဌဦးတင်ဦးနဲ့ဘုံလုံးမဆော့ကော်မတီအဖွဲ့ဝင်ဦးဝင်းတင်ဦးဆောင်တဲ့ဖက်ချုပ်ပါတီဝင်ဟာလှမ်းမြို့နယ်ကနိုင်ငံရေးကျင်းပမိသားစုတွေကိုအောက်ဂုလ18ရက်နေ့ကတွားရောက်တွေးဆိုအားပေးစကားပြောကြားခဲ့ပါတယ်။ဒီကြောင့်ဦးလက်ထောက်ကသတင်းပေးပို့ထားပါတယ်ခင်ဗျ။အဖွဲ့ချုပ်ခေါင်းဆောင်ဦးတင်ဦးဦးဝင်းတင်တို့နဲ့အတူရန်ကုန်တိုင်းစည်းရုံးရေးအဖွဲ့ဝင်တွေဘုံမျိုးသမီးအဖွဲ့ဝင်တွေနဲ့လူငယ်အဖွဲ့ဝင်တွေဟာရန်ကုန်တိုင်းလှမ်းမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မြို့နယ်ရုံးနေမှာနိုင်ငံရေးကျင်းသားမိသားစုဝင်တွေကိုမနက်7:00ခွဲကတွားအောင်တွေ့ဆုံခဲ့တာပါ။ဘုရားမှာပြည့်စင်မှုတွေကြားတယ်။အနည်းစင်တွေမဟုတ်သေးဘူး။တို့ကဟိုအနည်းစင်ကောင်းအောင်ဇက်နာအောင်ဆိုတော့ဟိုအကျဉ်းသားတွေတမျိုးစီဘူးကြီးလက်ပေါ့။မြို့နယ်အဖွဲ့ချုပ်နေမှာလှိုင်မြို့နယ်အတွင်းကနိုင်ငံရေးယုံကြည်ချက်ကြောင့်ကျင်းပခံနေရတဲ့ကျိုင်းတုံထောင်ကဦးစော်စစ်တွေထောင်မှာကျင်းပခံနေရတဲ့ဦးသိန်းဆွေ၊ဟင်္ဒရာထောင်ကဦးတန်းစော်၊ရွှေဘိုထောင်မှာကျင်းပခံနေရတဲ့မရင်ဝိုင်းနဲ့နေဝေးထောင်တွေမှာကျင်းပခံနေရတဲ့ဦးရဲထွန်းစော်၊ကိုမျိုးတန်၊ကိုရွှေကျိုး၊ကိုထွန်းငွေထွန်း၊ဦးမောင်စိန်တို့ရဲ့မိသားစုဝင်တွေကိုတွဲဆောင်အားပေးစကားပြောကြားပြီးလက်ဆောင်ပစ္စည်းတွေပေးအပ်ခဲ့ပါတယ်ကိုမျိုးတန်ကိုမျိုးတန်
အဲဒီနေ့နေ့လက်တနာကြီးမှာပဲလိုင်သာမြို့နယ်စစ်ကြေးကွက်အောင်မင်းကောင်လမ်းနေမှာနိုင်ငံရေးယုံကြည်ချက်ကြောင့်ကြေညာခံနေရတဲ့မြေဩဇာအဖွဲ့မှကိုတေသာဆိုကိုထွန်းလင်းအောင်ကိုစရာဦးနဲ့ကိုနိုင်ဝင်းတို့ရဲ့မိသားစုဝင်တွေနဲ့တွေ့ဆုံအားပေးစကားပြောကြားပြီးလက်ဆောင်ပစ္စည်းတွေပေးအပ်ခဲ့ပါတယ်။အဲဒီနောက်လိုင်သာမြို့နယ်စစ်ကြေးကွက်လက်ဝဲတုံတရနှစ်လမ်းနေမှာနေထောင်သီးသီးမှကြေညာခံနေရတဲ့ဥတန်းစင်မျိုးဒေါ်လလမော်ဥတင်ယူဥတန်းစော်မြင့်ဥတတုံးဦးဥမျိုးကျော်စင်ဥအောင်ကျော်မိုးဥဝင်းမြင့်ဥကန့်မြင့်ဥကျော်စိုးဝင်းနဲ့ဥစန်းနိုင်တို့ရဲ့မိသားစုဝင်တွေနဲ့လည်းတွေ့ဆုံခဲ့ပါတယ်။အကျဉ်းသားမိသားစုဝင်တွေကအကျဉ်းထောင်တွင်အခြေအနေတွေကိုတင်ပြပြောဆိုကြရာမြင်းညံထောင်မှာထောင်ဒဏ်၈နှစ်ခွဲကြားခံနေရတဲ့ဒေါ်လလမော်အစာရင်ရောဂါကြောင့်အစာမစားနိုင်ပဲဖြစ်နေပြီးတထုံတောင်မှထောင်ဒဏ်၉နှစ်ခွဲကြားခံနေရတဲ့ဥတင်ယူလေပြတ်ဝေဒနာခံစားနေရတဲ့အကြောင်းအဖွဲ့ချုပ်ကောင်းဆောင်တွေကိုတင်ပြပြောဆိုခဲ့ပါတယ်ခင်ဗျာ မော်ချီတပ်တူတွင်လူသားတွေရဲ့ကျန်းမာရေးအခြေအနေတွေနဲ့စားရှောင်မှုအကြောင်းကိုတော့ဒေါ်သီရီထက်ဆန်ကသတင်းပေးပို့ထားပါရခင်ဗျ။ကယားပြည်နယ်မော်ချီတပ်တူတွင်ကခဲတွင်းလူသားတွေရဲ့ကျန်းမာရေးစောင့်ရှောက်မှုတွေအခြေအနေဆိုးရွားနေတာပါ။ခဲတွင်းလူသားတွေဟာမြို့ဖလားပုံစံအတိုင်းခဲတွင်းတူးတာခဲရွေခဲကြိုတာတွေကိုအကအကွယ်မဲ့လုပ်နေကြသလိုမိုင်းခွဲပြီးခဲတူးရာကနေမြင့်စင်တဲ့အမြရန်ွေတွေခဲမှုံတွေကိုခြူဆိုင်နေကြရပါတယ်သူတို့တွေအတွက်ကျမကြီးပညာပေးတာတွေမရှိသလိုကျမကြီးစောင့်ရှောက်မှုလည်းစနစ်တကျမရှိနေပါဘူးခဲစိတ်ဟာရေထဲပျော်ဝင်နိုင်သလိုလေထဲမှာလည်းအငွေ့ဖုံမှုန့်အဖြစ်တည်ရှိနိုင်ပြီးတော့အသက်ရှူသွင်းခြင်းပါးစပ်ကနေဝင်ရောက်ခြင်းတို့ကနေအစိတ်တင်စေပါတယ်ခဲစိတ်တင်ခြင်းဟာခန္ဓာကိုယ်အစိတ်အပိုင်းအလုံးနှိပါးနဲ့ကိုရင်းအင်္ဂါစနစ်အလုံးနှိပါးကိုစိုးကျိုးဖြစ်စေနိုင်တာပါခဲတွင်းလုံသားတွေအတွက်ရောဒေသခံတွေအတွက်ပါကျန်းမာရေးပြဿနာမကခွင့်လင့်မှုပါမရှိတော့တာကိုခုလိုမြင်တွေ့နိုင်ပါတယ်ဒီဆက်ရကျန်းမာရေးဌာနတွေကိုသွားလာဖို့ကားလမ်းတွေနဲ့တည်ယူပို့ဆောင်ရေးအခြေအနေကတော့အခုမြင်တွေ့တဲ့အတိုင်းပျက်စီးယိုယွင်းနေပြီးမဆလအစိုးရလက်ထက်ကလေးကနေအခုချိန်အထိတကြိမ်တစ်ခါမှပြင်ဆင်မိုးမှန်မှုမရှိဘူးလို့လည်းသိရပါဗျ British ကိုလိုနီလက်အောက်ခံဘဝကလေးကတိစောက်ခဲ့ပြီးပြန်လည်ပြုတ်ပြင်မိုးမှန်မှုမရှိတဲ့စက်ရုံတွေမိုင်းကားတွေပြုတ်ပြင်မိုးမှန်မှုမရှိတဲ့အတွက်မကြာခဏတောင်ပြိုမြေပြိုမှုတွေကြားထဲကခဲရင်းလုံသားတွေရဲ့ကျန်းမာရေးစောင့်ရှောက်မှုအခြေအနေတွေကတော့စိုးရိမ်ပေါ်ရအခြေအနေကိုရောက်ရှိနေပါတယ်ရှင်ရန်ကုန်စက်မှုဇိုကအလုသမားအများစုဟာလစနေတဲ့ပြင်အလုရှင်ရဲ့တင်းကျတဲ့စီကတ်တွေအောက်မှာအလုလုနေရတယ်လို့သိရပါတယ်။ဒီအကြောင်းကိုတော့ဥအောင်ဇော်ထက်ကသတင်းပေးပို့ထားပါတယ်ခင်ဗျ။စက်မှုဇိုကပုဂ္ဂလိကစက်ရုံလုပ်သားတွေဟာနေထိုင်မှုစည်းတဲ့နေတဲ့လစနဲ့အလုလုနေကြရပါတယ်။လစကတော့သူတနည်းမပြည့်ခင်ကတော့410ပေါ့။410တောင်းနေသွား။ပူရီကတော့100ပဲရ။ဥဒိတရာဟုတ်ကဲ့ဥဒိတရာပြီးလို့ရှိရင်သူကထမင်းကိုက1000သူတို့1000ပြီးတယ်ဂျမန်ကြီးက8000ရက်တရက်ပြတ်ထားနေအဲဂျမန်ကြီးကမရတော့ဘူးဟိုပြီးထောက်ပံ့ကြီးက2000ပြီးတယ်ဟုတ်ကဲ့ဓာတ်ကြီးကဝေးတဲ့လူတွေ400နည်းနည်းတဲ့လူဆိုလို့ရှိရင်200ရောက်ပြီဓာတ်ကြီးအပေါင်းတော့ကွာ5000ရက်တစ်လလုံးရင်းမပြတ်ဘူးဆိုတော့သူကဘာလို့5000ကျွဲကြကြော်လေးပဲကြွရရအကုန်လုံးဆုလိုက်တော့မှာဒါအပြင်လူသမားချင်းချင်းအထောက်ခွဲရဆက်ဆံတာတွေလည်းရှိနေကြပါတယ်။ငွေကိုခက်ခဲရတော့ဝယ်ပြီးရမှာပြောမစင်တော့
ဆက်စီရာတွေနဲ့ဒီအလုပ်သမားတွေအောက်ခြေအလုပ်သမားတွေပေါ့နော်အဲ့ဒီမှာလည်းအခက်အခဲလေးရှိတယ်ဘယ်လိုဆိုဆက်စီရာတွေကြတော့သူကဘယ်လိုဆိုစိတ်ရောမှာပုံမှန်သူကဆရာသမားဆရာပိုင်းဆိုပြီးသူတို့မှာသူအေးစင်းနေရာလေးရှိရတယ်လုပ်သမားတွေကလည်းဖိလာလေးရှိတယ်လုပ်ငန်းတွေမှာတိကျတဲ့အရာတွေကတန်ရာပြောက်တဲ့အထိလုံလောက်တဲ့အကူအညီမရကြပါဘူးသူတို့ဘက်ကဥမာလုပ်သမားတွေအောက်ထိကြတဲ့အရာရပါလို့ရ
တို့မပြောင်းမချင်းတော့ပို့ပြီးရစီရံသူတို့ဆရာတွေပြောအဲ့လိုပို့စီရံပို့ပြီးရဒါပေမဲ့အဲ့လိုဒီလိုဖြစ်ရင်တော့သူတို့ဘက်ကဥမာစီရံနေတယ်ပို့ပြီးတာပဲရှိရနောက်ပိုင်းတော့ကိုပို့သွားခွင့်ယူလို့ရှိရင်ဥမာသူတို့တလားလောက်ကြီးတော့ဒီလိုရဲ့လမ်းစာတော့ပြေးရပါဘူးခွင့်ပေးရပါလမ်းစာမှာကျန်တဲ့ဟာတွေမပါတော့ဘူးဒါကြောင့်အလို့သမားတွေရဲ့မကျေနပ်မှုတွေများနေတဲ့အပြင်အလို့ထွက်နှုံးလည်းမြင့်တက်လာနေပါတယ်အလို့လို့တဲ့အခါမှာလည်းအလို့ချင်တွေလည်းများရည်ပါတယ်ကွယ်လာစားတွေလည်းမကောင်းတော့နားမျိုးတွေပေါ့ဒီဆက်ထဲမှာပြောလို့ရင်ဒီဆက်စရာတွေနဲ့ဆက်ဆံရတာတွေလည်းမကောင်းတော့အားရရောက်တယ်လုပ်ငန်းဝင်အတွင်းစိတ်တင်းစေတဲ့ဓာတ်ရုပ်ပစ္စည်းမျိုးတွေကင်တွယ်ရတဲ့အခါမှာလည်းလုံလောက်တဲ့ကာကွယ်မှုတွေမရကြပါဘူးအတိုင်းပေါ့ဆွဲရတာမနဲ့ချွတ်စီရတော့ chemical စီးရတယ်ဆရာတော့ဘူးဒီလေသူတို့ဟိုဒါဒီနှာခေါင်းစီးလောက်ပဲပေးလာတယ်ကွာပေးထားဦးပေးထားကိုယ်ဝယ်စားနေကိုယ့်အကူစတဲ့ဆုံး၃လေးကျလောက်စီးလိုက်မှာအဲ့ဒီလက်မောင်းလို့လက်ကွာစီးရပြောင်းတားစီးရကာလာမအနေစင်ပဲလုံနေသမားအနေစင်ရတော့ကျုံပြင်အခုလိုလူသမားပြဿနာတွေကိုထိရောက်အောင်ဖြေရှင်းပေးဖို့နဲ့လူသမားအခွင့်အရေးကာကွယ်ပေးဖို့လူသမားတမကဖွဲ့ခွင့်ကိုအစိုးရကပြင်ထားပါတယ်ခင်ဗျာ